ဒီနေ့2020ခုနှစ်ကစွန့်စားခံတစ်ပံကျူကျောင်းဆန်ဒီထိတ်ရင်ဖိုးယူရှင်ပွဲကြကိုတင်ဆက်ပေးပါမယ်။ကဲစတင်ကြည့်အောင်။2063ခုနှစ်မှာကဘာမီကတေလူမတန်နေပြီးတိပံပညာရှင်တွေကလူသားတွေနေထိုင်နိုင်မဲ့ဂျိုးတက်ကိုရှာဖွေကြည့်ရှိခဲ့ကြပါလေ။မြင်ကွင်းပေါ်မှာထိုချိုကိုမြင်ရပြီးအမျိုးသမီးချက်ကရှင်းပြနေတာကတာဟာလူသားတွေကိုလိုနီထူထောင်နိုင်မဲ့ဂျိုးပါတဲ့။သူမကဆက်ပြောတာကထိုချိုကိုကိန်းထောင်မရှင်တခုပို့ဖို့လိုအပ်ပါတယ်။ဒါပေမဲ့ခရီးက86နှစ်လောက်ကြာမြင့်မှာမို့အဖွဲ့သားတွေကအကာသားရင်ပေါ်မှာပဲမျိုးပွားရမှာပါသူတို့ရဲ့မျိုးဆက်30မြောက်မှဂျိုးကိုရောက်မှာပါအဖွဲ့သားတွေကိုထိတ်တန်းသိပ္ပံပညာရှင်တွေရဲ့ဗီဇတွေကိုပေါင်းဆက်ပြီးကဘာမြေပေါ်မှာမျိုးရိုးဗီဇရဖန်တီးမှာပါလူတယောက်ကဒီအစီအစဉ်နောက်ကအကြောင်းပြချက်ကိုပြောနေပါတယ်အဖွဲ့သားတွေကိုအထူးဖန်တီးပြီးကလေးတွေကိုဒီမရှင်နဲ့တော့တာပြုစုပြောထောင်းပြီးလေ့ကျင့်ပေးရမှာပါနောက်တစ်ဆင့်ကသူတို့ဘေးအချင်းသင်ဖြစ်မလဲဆိုတာအကဲဖြတ်ရမှာပါအဖွဲ့ကငေးရွယ်လေးလေးအရင်မိသူကြာရှည်စွာထိမ့်သိမ့်နိုင်လေပါတယ်။ဒါပေမဲ့ Richard ဆိုတဲ့လူကြီးကစိုးရိမ်နေတာကသူတို့ကိုယ်တိုင်တင်အာကာသခရီးရှုပ်ထွေးမှုကိုကိုင်တွယ်ဖို့လုံလောက်စွာစင်သိမ့်ဖြစ်မလားပေါ့။နောက်ပိုင်းမှာ Richard ကကလေးအဖွဲ့ကိုပြုစုပြောထောင်နေတဲ့အစာအုပ်တွေဝင်လာတာမြင်ရပါတယ်။သူအာကာကွယ်ဝစ်စုံအပြည့်စုံဝစ်ဆင်ထားပါတယ်။သူတို့နေတဲ့ခန်းထဲဝင်တော့သူတို့အားလုံးဝမ်းသာပျော်ရွှင်ကြတယ်။ Richard ကသူတို့ပညာပေးခြင်းရောက်နေပြီလဲစစ်ဆေးပြီး Christopher Sila နဲ့ Zack တို့ကိုအိပ်ရတဲ့အိပ်ပျော်အောင်ပြုစုပေးပါတယ်။ဇက်ကသူကြောက်နေတယ်လို့ပြောတော့ Richard ကသူလုံခြုံတယ်လို့နှိပ်သိပ်ပေးပါတယ်။နောက်တစ်နေ့မှာ Richard က mission တာဝန်ခံမှုသမီးတယောက်နဲ့စကားပြောနေပါတယ်။သူကကလေးတွေနဲ့အတူသွားတင်နေသူတို့ကိုပြုစုပြောထောင်ပြီးကာကွယ်ပေးရမယ်လို့ပြောပါတယ်။ Richard ပါဝင်နာက mission ကို9နှစ်စာ4နှစ်မှာစတင်နိုင်အောင်လုပ်ပေးပါတယ်။နောက်တော့ mission က Richard သူစတင်လိုက်ပါတော့တယ်။ Shuttle က Humanities Mission အာကာသယာဉ်နဲ့ဆက်သွယ်ပါတယ်။သူတို့အားလုံးဝင်ပြီးသူတို့နေရာတွေရှာကြတယ်။ Richard ကကဘာမီကိုနောက်ဆုံးတစ်ကြိမ်ကြီးလိုက်ပါတယ်။ဆယ်နှစ်ကြာတော့ကလေးတွေကလူကြီးတွေဖြစ်လာပြီသူတို့အကားသားရင်ပေါ်မှာနေစဉ်ကိုစတင်အောင်နိုးထွားကြတယ်ပထမသင်ခန်းစာကမျိုးဆက်ဒုတိယအတွက်မျိုးပွားခြင်းအကြောင်းပါပဲဒါကသူတို့အသက်24နှစ်မှာစတင်မှာပါအဖွဲ့ကစက်ရုပ်တွေလိုပဲနေစဉ်လုပ်ငန်းတွေကိုလုပ်ကြတယ်သူတို့အပြာရောင်ရည်ကိုတောင်းနေကြတာမြင်ရပါတယ်ခရစ်စတိုဖာနဲ့ဇက်တို့ကဂန်ဒရင်ဂီတာနားထောင်နေကြပါတယ်စီလာကအကားသားရင်နဲ့လမ်းလျှောက်ပြီးပတ်ဝန်းကျင်အကားသားကိုကြည့်နေပါတယ်နောက်ပိုင်းမှာသူရစ်ချတ်နဲ့စကားပြောပြီးသူတို့ဘဝတွေကအရေးမကြီးဘူးလို့ပြောပါတယ်Richard ကသူ့ဘိုးဘေးတွေရဲ့တက်ပုံတွေကိုပြပြီးအနာဂတ်အတွက်ပန်ပိုးပေးတာကအရေးကြီးတယ်လို့နှိပ်သိပ်ပေးပါတယ်။ညဘက်မှာ Christopher အိမ်မပြောဘူး။သူအကားသားရင်ရဲ့အတန်းတွေကိုနားထောင်နေတယ်။နောက်တနေ့မှာ Richard နဲ့ Christopher တို့က hydroponic ခန်းမှာအပင်တွေရဲ့အခြေအနေစစ်ဆေးနေကြတယ်။ရေထဲမှာအစိတ်သိမ့်နေတဲ့ website က Christopher ရဲ့မျက်နှာပြင်ပေါ်မှာပေါ်လာတယ်။သူက Richard ကိုမေးတာကဒါကဓာတ်ထူပညာမျိုးလားသူတို့ရဲ့စီးနဲ့စစ်မတင်တဲ့အမျိုးလားပေါ့။ဒါပေမဲ့ Richard ကသူစိုးရိမ်မှုတွေကိုပယ်ချလိုက်တယ်။သူကတန်တရားဖြစ်သွားတယ်ဆိုတော့နောက်မှာသူက Z ကို T56J ဆိုတဲ့ပါဝင်ပစည်းကြောင့်နေလိုက်တယ်သူတို့ဘာကြောင့်အချက်လက်မရနိုင်တယ်လဲလို့တွေးကြတယ်ညဘက်မှာသူတို့နှစ်ယောက်ပြန်သွားပြီးဘာလဲဆိုတာရှားကြတယ်ခရစ်စတိုဖာက firewall ကိုကြော်သွားပြီးအချက်လက်ရတာခဲ့တယ်ဓာတုပညာကသူတို့တောက်တဲ့အပြာရောင်ရည်ထဲမှာရှိပါတယ်ဇက်တာဂျာကအစာကြေဖို့အထောက်အကူလည်းဖြစ်လို့ထင်ထားပေမဲ့သူတို့ရှာတွေ့တာကသူတို့ရဲ့ကိုယ်ရည်သွေးမှုကိုအထားအသက်သိအောင်မှုတွေရှိပါတယ်ဒါကသူတို့ကိုမိန်ကုန်အောင်နူးညံ့သွားအောင်ပြီးသူတို့ရဲ့ဆန္ဒတွေနဲ့ပြည့်စုံမှုတုံ့ပြန်မှုတွေကိုရောချလိုက်ပါတယ်သူတို့ကိုမူးနေလာပါလော့မြောက်နေတာပါတဘာဝတဲ့မမျိုးပွားပြီးအကတိုင်ကိုလူရည်လွှမ်းကျွေတော့အောင်မလုပ်ပါဘူးတော့အစီအစဉ်ပါသူတို့ညောင်ပြရမ်းရည်ကိုတောက်ပုံရပ်ပြီးနောက်ပိုင်းမှာသူတို့ခိုင်းတဲ့ဂျူလီကိုဒီချက်လက်နဲ့အကတိုင်ကိုမှရွှေလို့ရတဲ့ခံကို sharing လုပ်နောက်ပိုင်းမှာ Christopher Return session တက်မှာရှိပါတယ်သူကသူတို့ကိုလိန်နေတာတည်တယ်လို့ပြောပြီးပဲမမသားထားတဲ့အခန်း423ကိုပဲပြောပါတယ် Richard ကသူ့ကိုပြောတာ mission ကသူတို့ကိုအကြောင်းလေးရှိလို့လိန်နေမယ်လို့ပြီးပေါ်တာမျိုးဆက်30အထောက်ဖြစ်နိုင်တယ်လို့ပြောတယ် session ပြီးတော့ Richard ကကဘာမီကိုတည်င်းပို့ပြီးသူတို့နဲ့အရာအားလုံးမျှဝေနိုင်မှာညတာပြောနိုင်လားသူ့ကိုမယုံကြည်စေမခင်အောင်ပေးနိုင်လားလို့ပြောပါတယ်တည်င်းကရေမှာရောက်ဖို့အချိန်ကြာမှာပါနောက်တစ်နေ့မှာစီလာဘေးမှာတန်စီနေချိန်မှာ Christopher ကသူမအကြောင်းကိုစင်ကူးနေတယ်သူတို့နေတဲ့စားကြပြီးသူကသူမကိုဆက်ကြည့်နေတယ်ဒါပေမဲ့ Z ကသူမကိုချင်းကပ်ပြီးသူမပြောင်းလဲသွားပြီလို့ပြောတယ် Richard ကလာပြီးသူမကိုမစိုးကိုင်းမှနဲ့အစည်းကမ်းရဆိုပြီးပြောတယ်အားကစားခန်းမှာ Christopher နဲ့ Z တို့ကရန်ဖြစ်ကြပြီးအရန်ကိုစိုးပါတယ်တခြားလူတွေဘာဖြစ်နေကြလဲနားမလဲကြဘူးသူတို့နှစ်ယောက်စေးမတော့တဲ့တရားမှုကိုခံစားလာကြတဲ့အတွက်အာကာသအရင်အတန်တွေကိုကြားပြီးစောင့်ကြည့်မှုအခန်းကိုတွားကြတယ်သူတို့ရဲ့အဖွဲ့သားကိုတရားတွေ့တယ်သူတို့သုံးယောက်သားကဘာဖြစ်နိုင်တယ်လဲလို့စကားပြောကြတော့သူကဂျိုးပိုင်းဇမီရဲ့အသက်ရှင်မှုပုံစံမျိုးဖြစ်နိုင်တယ်လို့ပြောပါတယ်စီလာနဲ့ Richard တို့သူယုံအုပ်ကန်းရှိပြီးသူကကဘာမီကလာတဲ့အချောက်ခံအပင်တွေကိုပြတယ်။ Zack နဲ့ Christopher တို့ကသူတို့စကားပြောနေတာကြားပြီးအခန်းကိုချင်းကပ်လာကြတယ်။ Zack က Richard ကသူမရဲ့ပခုံးကိုထိနေတာကိုမြင်ပြီးမနာလို့သွားပါတယ်။သူတို့ကဘာမီတဲ့ဆက်သွယ်မှုပြတ်သွားပြီး Richard က
သူတို့ရဲ့ transmitter ကိုပြင်ဖို့လိုအပ်တယ်ကိုအသိပေးပါတယ်။ Z သူနဲ့အတူလိုက်မယ်။တခြားသူတွေကသူတို့လှုပ်တဲ့လုပ်ငန်းတွေဆက်လုပ်ကြပါ။ပြင်ဆင်မှုတွေလုပ်နေချိန်မှာပဲ Z ကစီလာကိုတွေ့ပြီးပြန်ချင်းကတ်တယ်။သူမကသူ့ဝိမေဝတ်ဆောင်ကြောင်ပြောပြတော့သူကသူမကိုမလိုမရထီးတွင်လာတယ်။ Richard ကပြန်ပြေးဝင်လာပြီးသူမစီကဖျက်ရွာလိုက်တယ်။သူက Z ကိုဘာဖြစ်နေတာလဲမေးတယ်ဒါပေမဲ့သူပြေးထွက်သွားတယ်။သူ့ကိုရှာရင်း Richard က PV နဲ့လမ်းမှာတွေ့တော့သူမကသူ့ပြရောင်ကိုမတောက်ပြောက်သွားပြီလို့ပြောတယ်။နောက် Christopher ကိုစုံနဲ့သူလည်းဆေးကိုရက်တောက်သွားပြီလို့သိရတယ်။သူတို့ညှင်းခုန်ကြပေမဲ့ Richard ကသူ့ကိုပြောတာဆေးက Z လို့ဖြူမှုတန်းတွေတားဖို့ထည့်ပေးတာပါလို့သူက Christopher ကို transmitter ပြင်ဖို့ကူညီပေးပြီး online ပြန်တက်တော့သူ့ကိုကြောဖင်းပေးတယ်။အဖို့ဒါအားလုံးအာကာသယံပေါ်လာသူတို့နေရာတွေမှာရှိနေစိမ့်မှာပဲ space work အတော့ပြင်ဆင်နေကြပါတယ်။ Z က assistant ခန်းတွေကိုဝင်သွားတယ်။ Richard နဲ့ Christopher တို့ကအာကာသယံအပြင်ကိုထွက်သွားပါတယ်။ Christopher ကယမ်ထုတ်တော့မရှိမဝင်တာစင်တင်ပစ်တာကောင်းတယ်ဆိုကြရုံတွေထွက်တဲ့ခါတွေရှာတဲ့ဟာတွေမဆက်အမြင်မင်းရတယ်။ Richard က transmitter အစိပ်ပိုင်းတစ်ခုကိုပြင်ပြီးဒုတိယတစ်ခုစီသွားပါတယ်။အာကာသယံအတွင်းမှာအာကာသယံတန်တွေပြန်ကြတော့အဖွဲ့သားတွေစိတ်မအေးမရှင်းကြဘူး။သူတို့အပြင်မှာတခြားတစ်ခုရှိသေးလားလို့စစ်ကြတော့ရုတ်တရက် Richard နဲ့ Christopher ဘေးမှာမြင်ရတဲ့အဖို့ပေါ်လာပါတယ်။ဒါက Richard ကိုထိကြိုက်ပြီးအာကာသယံကနေအဝေးကိုလွှင့်ပစ်လိုက်ပါတယ်။အာကာသယံမှာလည်းပျက်စီးမှုမျိုးဖြစ်သွားပါတယ်။ဘာဖြစ်သွားလဲဘယ်သူမှမသိဘူး system ခဲမှာမီးလောင်နေပါတယ်။ Christopher Richard ကိုအတင်းခေါ်ပြီးစေယုံကိုပုံလိုက်ပါတယ်။ navigation ကနေ communication ထိအမျိုးမျိုးအမှားတွေပြပေါ်လောက်နေပါတယ်။ စေးရှင်ဒီကိုစီလာက Richard ကို plan အသက်ရှင်အောင်စူးစမ်းကြပေမဲ့မထူးမခြားကြဘူး။စီလာကစေယုံကြီးချမေပေါ့နော်။သူတေဆုံးတယ်လို့ကြီးညာလိုက်ပါတယ် နောက်ပိုင်းမှာအဖွဲ့ကအစည်းအဝေးတစ်ခုလုပ်ပြီးဘာဖြစ်သွားတာလဲပြောဆိုကြပါတယ်။သူတို့ကတိုက်အတန်ကိုပြောပြကြပါတယ်။အဖွဲ့သားတစ်ယောက်ကဒါဖြစ်တဲ့အချိန်မိုနီတာပေါ်မှာတစ်ခုမြင်ခဲ့တယ်လို့ပြောပါတယ်။ဒါက Richard ထေကိုခုံဝင်သွားတဲ့အစွမ်းရည်တစ်ခုလိုမျိုးဂျူသားတစ်ခုလိုမျိုးပေါ့။ Phoebe ကိုလာပါတယ်။ Christopher ကသူတို့ကိုနှစ်သိမ့်ပြီးသူတို့စီလုံးနေမယ်ဆိုရင်အဆင်ပြေမယ်လို့ပြောပါတယ်။စနစ်တွေပြန် reboot ဖြစ်ပြီးအဖွဲ့ကစောင့်ကြည့်ရေးမှတ်တမ်းတွေစစ်ဆေးနေကြပါတယ်။ဒါပေမဲ့ဗီဒီယိုတွေအားလုံးစနစ်ခန်းမှာဖြစ်ခဲ့တဲ့မီးလောင်မှုကြောင့်ဖြစ်သွားပါသည်။သူတို့အကြီးအကဲအသစ်ရွေးချယ်ဖို့လိုအပ်လာပါတယ်။ Zack ကသူအကြီးအကဲဖြစ်တဲ့တယ်လို့ပြောပါတယ်။ဒါပေမဲ့တခြားသူတွေကရွေးကောက်ပွဲလုပ်ဖို့လိုတယ်လို့ပြောကြပါတယ်။အားလုံးနဲ့ပြီး Christopher ကိုအကြီးအကဲဖြစ်ခန့်လိုက်ကြပါတယ်။ Zack ကမနာလို့ဖြစ်ပေမဲ့မိတို့ပင်ဆိုစိတ်ဂုဏ်ပြုပါတယ်။ပထမလူကန်က transmitter မှာရှိတဲ့ပျက်စီးမှုကိုပြုပြင်တာပါ။သူကအဖွဲတစ်လုံးကိုမီးလောင်မှုကြောင့်ဖြစ်ပေါ်လာတဲ့အခြားပြပြင်မှုတွေမှာအလုပ်လုပ်ခိုင်းပါတယ်။စောင့်ကြည့်ရေးစနစ်ကပြပြင်စည်းမှာနောက်ဆုံးပါ။ဒါကြောင့်သူတို့ Richard ကိုဘာဖြစ်သွားတာလဲမြင်နိုင်မှာပါ။သူတို့ drive တွေပျက်စီးမသွားဘူးလို့မျှော်လင့်နေကြပါတယ်။ဆေလာကသူ့ရုံးကိုသွားပြီးသူ့တပ်ပုံတွေနဲ့ဗီဒီယိုတွေကြည့်နေတော့ Christopher တကားမှရောက်လာပါတယ်။သူမကသူ့ကိုပြောတာကသူ့ကိုယ်ပိုင်မှတ်တမ်းကိုဖျက်ထုတ်ရှိပေမဲ့မလုပ်ချင်ဘူးလို့ပေါ့။သူမကသူ့ကို Richard ရဲ့တပ်ပုံတွေပြပြီးမိဘတွေရဲ့အရေးပါမှုအကြောင်းပြောဆိုကြပါတယ်။သူကဘာကြောင့် Richard ကသူမကိုသူ့ဘဝအကြောင်းပြောပြခဲ့တာလဲမေးပါတယ်။သူတို့တငယ်ချင်းတွေထက်ပိုရှိခဲ့မလားလို့ထင်ပေမဲ့သူမကရှင်းပြတာကသူ့အထီးချန်နေလို့ပဲလို့ပေါ့။သူတို့သူ့ဗီဒီယို diary ကိုကြည့်ကြတယ်။အဲ့ဒီမှာသူ mission ကိုဘလောက်ယုံကြည်တယ်လဲဆိုတာနဲ့သူတို့ကိုဘလောက်ဂီယူဆိုင်တယ်လဲဆိုတာရှင်းပြထားပါတယ်။ Christopher ကအဖွဲကိုရှာနေပြီးကန်တီနာမှာတွေ့တော့သူတို့ယာတို့တွေမှာမရှိတော့စိတ်ဆိုးနေပါတယ်။ Zack ကသူတို့ရေခဲတဲ့တွေပြန်နေတာလို့ပြောပါတယ်။အစားအစာမပြည့်စည်နိုင်ဘူးလို့သူမီးမြတဆရင်ပြောလန်ပွဲလန်တမင်လုပ်လို့ရမလားလို့မေးပါတယ်။အကြီးကဲတစ်ကိုဂုံပြုတ်ဖို့ပေါ့။သူတို့စားပြီးတော့ကိုင်ကတခြားသူတွေကိုအပြာယုံကိုမတော့ဖို့ပြောတယ်ပြီးသူတို့အားလုံးစွန့်ပစ်လိုက်တယ်။ဇေလာနဲ့ Christopher တို့ Richard ရဲ့ဗီဒီယိုတွေကြည့်နေရဲမောပျော်ရွှင်နေကြပါတယ်။ Christopher ကသူမကိုတိုးဆဲဆောင်ရုံမှုခံစားလာပါတယ်။ Zack က Julie ကိုဆဲဆောင်ရုံမှုခံစားပြီးသူမကလည်းသူ့ကိုပြန်ထိပါမယ်။တခြားသူတွေသူတို့ကိုကြည့်နေကြပါတယ်။နောက်ပိုင်းမှာအဖွဲ့ကကစားနေတာတိုက်ခိုက်နေတာအကာတာအရင်တခြားပြေးနေတာပျော်ရွှင်နေတာမြင်ရပါတယ်။သူတို့အားလုံး Richard ရဲ့ကိုယ်ပိုင်မှတ်တမ်းကိုကြည့်နေကြပါတယ်။ဆေလာကသူတို့ကိုအခမ်းမှာတွေ့ပြီးထွက်သွားဖို့ပြောတယ်။ဒါပေမဲ့သူတို့မလုပ်ချင်ဘူး။ Zack ကလောက်ဆုံးထွက်သွားပြီးဆေလာကိုပြောတာက Richard ကသူမကိုကာကွယ်ဖို့မရှိတော့ဘူးလို့ပေါ့။သူမစိတ်ကလေးခန့်ကိုပြန်သွားပြီးခွဲစိတ်ထားတစ်ခုကိုင်းလိုက်ပါတယ်။ Christopher က Zack ကိုလိုက်နေတယ်။ဆေလာကိုတခုလောက်မလားလို့စိုးရင်လို့သူမစေကန်ထဲမှာရှိရဲဆိုတာသိပြီး Zack မရောက်ခင်အရင်သွားပါတယ်။ Zack ရောက်တော့ Christopher ကသူတို့နှစ်ယောက်အချစ်ဖွိုက်နေတယ်လို့ဟန်ဆောင်လိုက်တော့သူထွက်သွားပါတယ်။ဆေလာကသူ့ကိုခွဲစိတ်ဓာတ်နဲ့ချိန်မြောက်ပါတယ်။သူ့ရည်ရွယ်ချက်တွေမနာလေလို့ပေါ့။ဒါပေမဲ့သူကယူးဆိုင်ဖို့ရှိတယ်လို့ပြောပါတယ်။သူမကအဖွဲကိုကယူးဆိုင်ဖို့ရှိတယ်။ဘာကြောင့်လဲဆိုတော့
သူတို့ထိန်းချုပ်မှုကလွတ်သွားနေတယ်လို့ပြောတယ်ခရစ်စတိုဖာထွက်သွားပြီးလဲမှာဇက်ကိုတွေ့တော့ဆီလာစီကခွဲခွာခိုင်းတယ်သူတို့ထူးထူးခြားခြားတက်တိုက်ကတိုက်အတန်ကိုပြန်ကြားတယ်သူအာကာသရင်တစ်လျှောက်လိုက်ရှာပါတယ်တခြားသူတွေလည်းကြားနေကြတယ်ကိုင်ကဂျူလီကိုတခြားအဖွဲ့သားတယောက်နဲ့နီးကပ်နေတာမြင်တော့ဒေါသဖြစ်ပြီးသူ့စီကလက်ချောင်ချလိုက်ပါတယ်သူတို့ရန်ဖြစ်ကြတယ်နောက်ပိုင်းမှာကန်တီနာမှာခရစ်စတိုဖာကအဖွဲ့ကိုကောင်းကောင်းတွေကိုစူးစမ်းပေမဲ့သူတို့မကြိုက်ကြဘူးရုတ်တရက်ကိုင်ကိုရိုက်ခံခဲ့တဲ့အဖွဲ့သားကကရိယာနဲ့သူ့ကိုရိုက်ပါတယ်ခရစ်စတိုဖာလည်းရိုက်ပြီးရက်လိုက်ပါတယ်သူကအစားအစာကိုကိုင်နေတဲ့အသူတွေကိုဖွင့်ခိုင်းပြီးဘုံငခန်းမှာတွေ့ကြမယ်လို့ပြောပါတယ်အစည်းအဝေးမှာသူအားလုံးကိုပြောတာကရန်ဖြစ်တာရပ်ဖို့လိုတယ်ပြီးတော့ပြုပြင်မှုတွေဆက်လုပ်ဖို့လိုတယ်လို့ပြောပါတယ်ဇက်ကသူ့ကိုစိန်ခေါ်ပြီးတခြားသူတွေကသူတို့အလုံးမလုံးရွှေ့ရဘူးလို့ထင်ကြတယ်ဘာကြောင့်လဲဆိုတော့သူတို့ mission ရဲ့အဆုံးကိုမရောက်နိုင်တော့ဘူးလို့ထင်ကြတယ်ခရစ်စတိုဖာကသူတို့မြေမြူးတွေရောက်လာမယ်လို့ပြောတယ်ပြီးသူတို့ကိုထောက်ပံ့ဖို့လိုတယ်လို့ပြောပါတယ်အဖွဲ့သားတယောက်ကသူစနစ်ခန်းမှာအလုံးမလုံးချင်ဘူးဘာကြောင့်လဲဆိုတော့ဂျိုးသားကအဲ့ဒီမှာနေတယ်လို့ထင်တယ်သူကခရစ်စတိုဖာကရစ်ချတ်ထေတဲ့အချိန်အဲ့ဒါကိုယူဝင်သွားတာလို့ထင်ပါတယ်ဖီဘီကစနစ်ပြင်ပြီးဘာဖြစ်သွားတာလဲကြည့်ကြမယ်လို့အကြံပေးပါတယ်ဒါပေမဲ့ဇက်ကသူမကိုရှုံညံပြီးခရစ်စတိုဖာကိုလည်းပါဇက်ပိတ်ဖို့ပြောပါတယ်သူစီးရင်တွေကိုဂယူးမဆိုင်တော့ဘူးတခြားသူတွေကိုသူ့ဘက်ကိုရအောင်စူးစမ်းပါတယ်ခရစ်စတိုဖာမန်ကန်နဲ့ခေါင်းဆောင်မဟုတ်ဘူးလို့ပြောပါတယ်ဇက်ကသူခေါင်းဆောင်ဖြစ်တင်တယ်လို့ထင်ပြီးကျန်းသူတွေကိုသူ့အဖွဲ့ရဲ့အပိုင်းတစ်ပိုင်းထိအောင်စေယုံပါတယ်အဲ့ဒီအဖွဲ့ကဂျိုးသားရှိရင်တိုက်ခိုက်ဖို့လုံလောက်တဲ့အင်အားရှိမယ်လို့ပြောပါတယ်အဖွဲ့သားတော်တော်များများသူ့ကိုလိုက်ကြပေမဲ့တချို့ကခရစ်စတိုဖာဘက်မှာကြံနေကြပါတယ်အဲ့ဒီအဖွဲ့ကဂျိုးသားရှိတယ်လို့ထင်ဟထားတဲ့စောင့်ကြည့်မှုခန်းကိုစနစ်ပြင်ဖို့သွားပါတယ်ခရစ်စတိုဖာကအရင်ဆုံးအတွန်းကိုဝင်ပြီးစစ်ဆေးပါတယ်ဇက်နယ်ကိုင်ကအစာယူစားဖို့ဖိတ်ကြားလာတယ်သူတို့ထိုင်တော့သူထလာပြီးသူ့ကိုယ်သူအကြီးကဲတစ်ကျင်ညာလိုက်ပါတယ်ရုတ်တရက်ခရစ်စတိုဖာလေးထလာပြီးမိုနီတာစီကိုသွားပြီးအထီးရက်ကဗီဒီယိုကိုဖွင့်ပြလိုက်တယ်သူကတခြားသူတွေကိုဇက်ကရစ်ချက်ကိုတတ်ခဲ့တယ်လို့ပြောပြီးဂျိုးသားမရှိဘူးသူတို့ကိုလိမ့်နေတယ်လို့ပြောပါတယ်သူကဇက်ကသူ့အခန်းမှာကြည်လားမှုရှိနေတာကိုအကြံပေးတယ်သူတို့ program ကိုကြည့်နေရင်ဘာလို့မလဲဆုံးဖြတ်မယ်လို့ပြောပါတယ်အားလုံးစိတ်လျောင်းမှုဖြစ်ပြီးဇက်ကဝင်ကန်လိုက်ပါတယ်သူကသူ့ကိုကာကွယ်ဖို့လုပ်ခဲ့တာလို့ပြောတယ်ဘာကြောင့်လဲဆိုတော့ဂျိုးသားကရစ်ချက်ထဲမှာရှိပြီးခရစ်စတိုဖာကအသွင်းကိုယူဝင်သွားတာလို့ပြောပါတယ်သူကတခြားသူတွေကိုဂျိုးသားကအာကာသယံထဲမှာနေပြီးတယောက်ရဲ့ထဲမှာပုံနေတယ်လို့စေယုံပါတယ်ဇက်ကသူတို့အဲ့ဒါကိုရှာပြီးတောက်ဖို့လူတယ်လို့ပြောတော့အားလုံးသဘောတူကြပါတယ်သူအချင်းချင်းရန်မျိုးထအောင်လုပ်ပြီးသူတို့ရန်ဖြစ်ကြပါတယ်သူတို့စေးခဲမှာအလန့်လက်တဲ့အဖွဲသားကဂျိုးသားဖြစ်ပြီးသူ့ကိုလိုက်ဖမ်းကြပါတယ်ခရစ်စတိုဖာလည်းလိုက်ပါတယ်ကိုင်ကအရင်ဆုံးရိုက်တော်တခြားသူတွေလည်းပါဝင်လာပြီးအဖွဲ့သားကိုဧည့်သည်တတ်သွားပါတော့တယ်ခရစ်စတိုဖာကသူ့အဖွဲ့ကိုအာကာသယံမှာလုံခြုံတဲ့နေရာတစ်ခုကိုခေါ်သွားပါတယ်ဇက်ရဲ့အဖွဲ့ကဆေးခန်းကိုဝင်ပြီးလက်နက်တွေကင်ပါတယ်ခရစ်စတိုဖာရဲ့အဖွဲ့ကဘာလို့မလဲတွေးကြည့်ကြတယ်တချို့ကအရှုံးပေးဖို့ကြံစီကြပါတယ်အဲ့ဒီတော့မှဘာမှမလုပ်နိုင်ဘူးလို့ပြောကြပါတယ်ဇက်ရဲ့အဖွဲ့ကိုပါဝင်ပြီးနောက်တော့သူ့ကိုဖမ်းဖို့ကြိုးစားရမယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့သူ့အဖွဲ့မှာလက်နက်တွေရှိပေမဲ့သူတို့မှမရှိဘူးလို့ပါဆေလာကတိသွားတယ်ခရစ်စတိုဖာကအာကာသယင်ပေါ်မှာဝှက်ထထားတဲ့လှုပ်ရှိုးဝဲလက်နက်တွေအကြောင်းသူသိတယ်ဆိုပေါ့ခရစ်စတိုဖာကသူ့ဖတ်တာသူသွားရှာဖို့သွားပါတယ်သူအခန်းတစ်ခုကိုဖွင့်ပြီးအတွင်းကိုဝင်ပြီးရှာပါတယ်နောက်ဆုံးတွေ့ရောသူမဖွင့်လိုက်ဘူးနောက်တော့အချက်တန်ပြန်တက်လာပါတယ်ဒါကိုဂျူလီနဲ့နောက်ထပ်အဖွဲ့သားတယောက်ကသိပါတယ်သူတို့အခန်းထဲမှာသူ့ကိုလဲကြားတယ်ပြီးဇက်ကိုပြောပါတယ်ခရစ်စတိုဖာကအခန်းကိုဖွင့်မှုကိရိယာတွေယူသွားတာပဲမဲ့ပြန်လာတော့အခြားအဖွဲ့ကအခန်းတွေကိုဖြုတ်နေကြပါပြီသူတို့လုံရှိုးဝဲအခန်းကိုဖွင့်ပြီးလက်နက်တွေတွေးကြပါတယ်ကိုင်ကသာမျိုးဆက်30အတွက်အရေးဝဲတာလို့ထင်ပေမဲ့ဇက်ကဒါသူတို့အတွက်ပဲလို့ပြောပါတယ်ခရစ်စတိုဖာရဲ့အဖွဲ့ကလူ2ယောက်ဇက်ကိုပါဝင်ချင်ပါတယ်ဇက်ကကြံသူတွေဘေးမှာပုံနေကြတာလည်းမေးပါတယ်ဆေလာဖီဘီနဲ့ခရစ်စတိုဖာတို့ကဇက်ကိုဘလို့နီးကပ်မလဲစီစဉ်ရွေးတာပါတယ်သူကသူ့ကိုတက်တက်နေလို့အကြံပေးပေမဲ့ဖီဘီမကြိုက်ပါဘူးသူမကမော်နီတာပေါ်မှာသူတို့ကိုကြည့်ပြီးသူတို့ရွေးရွှာနေတာသူတို့ကိုလိုက်နေတာမြင်တယ်သူတို့ပါဝါဖြတ်ပြီးအခန်းကိုရောက်လာတယ်ဆေလာကသူ့အဖွဲ့ကိုမတွန်းလှန်ဖို့ပြောတယ်တခြားသူတွေအခန်းထဲဝင်ပြီးသူတို့ကိုစုပ်ကင်ကြပါတယ်ဆေလာကသူတို့ကိုရပ်လိုက်တယ်သူတို့ခရစ်စတိုဖာကိုဆွေးနေကြစဉ်မှာသူမကဇက်ရဲ့ကိုမကိုစကားပြောချင်တယ်လို့မေးပါတယ်သူမကသူနဲ့ရှေ့နေချင်တယ်သူ
သူ့အဖွဲ့ကိုပါဝင်ခြင်းတယ်လို့သူ့စီကိုလာမြောက်လျှောက်လာပါတယ်။ဒါပေမဲ့သူကသူမကိုညှင်းပက်လိုက်ပြီးရဲလိုက်ပါတယ်။ရုတ်တရက်ဖီဘီပေါ်လာတယ်။သူတို့အားလုံးယူရနေကြပြီလားလို့မေးပါတယ်။သူမကသူတို့ဒီလိုမဖြစ်ဖို့ဆုံးဖြတ်နိုင်တယ်လို့ပြောတယ်။ဒါပေမဲ့အားလုံးကသူမကိုပါဇက်ပိတ်ဖို့ပြောတယ်။ရုတ်တရက်ကင်ကသူမကိုတတ်ပစ်လိုက်တော့အားလုံးအံ့အားသွားကြပါတယ်။ဇက်ကလည်းအံ့အားသွားပါတယ်။ဒါပေမဲ့သူကအဲ့ဒါကိုပြောင်းပြီးခရစ်စတိုဖာကိုလိုက်ဖမ်းနေတယ်။သူနဲ့ဆေလာတို့ကထွက်ပြေးရပေမဲ့တခြားသူတွေအာကာသရင်တစ်ခေါက်သူတို့ကိုလိုက်ဖမ်းနေကြပါတယ်။သူတို့လေဝင်ပေါက်တစ်ခုမှပုံပေမဲ့တခြားသူတွေမြ мян ဘဲဟာကရှာတွေ့ကြပါတယ်။ဇက်ကအတွင်းဖြစ်တယ်ပြီးဂျူလီကသူ့ကိုဂရုစိုက်ဖို့ပြောတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အာဟာရပန်ဖို့မှုကိုဖျက်နေတယ်လို့ပြောတယ်။သူ့လူတယောက်ကိုသူတို့နောက်ကိုပို့လိုက်ပြီးသူတို့ရခဲ့မလားဆိုတာစစ်ဆေးဖို့ပြောပါတယ်။ဒါပေမဲ့သူတို့ပြန်ထွက်